ရှမ်းပြည်နယ်ထင်ကရပွဲတော်တစ်ခုဖြစ်တဲ့တောင်ကြီးတဆောင်းနိုင်ရိုးရမိဘုံပြန်ပွဲတော်မှာပါဝင်ရှင်မြိုင်ချမ်းမိတ်ရမ်းမိကြီးတွေကိုထားဖို့အတွက်နေရာခက်ခဲနဲ့ကြုံတွေ့နေရတာကြောင့်နေရာသတ်မှတ်ပေးဖို့အတွက်မိဘုံပြန်ဝါသနာရှင်တွေအနေနဲ့လူလားလျက်ရှိနေတယ်လို့သိရပါဗျ။ရှမ်းပြည်နယ်မြို့တော်ဖြစ်တဲ့တောင်ကြီးမြို့တဆောင်းနိုင်မိဘုံပြန်ပွဲတော်ကြီးကိုနှစ်စဉ်ကျမမြဲဖြစ်ပြီးမိဘုံပြန်ပြုလုပ်နေကြတဲ့နေအိမ်တွေမှာရှမ်းမိပြဿနာရက်တွေကြောင့်အင်ရှင်အချို့ကလက်ခံလုံးမှုမရှိသလိုအချို့သောရက်ွက်တွေမှာလည်းလက်ခံလုံးမှုမရှိဖြစ်နေကြတာဖြစ်ပါတယ်။မိဘုံပြန်ရမ်းမိကြီးတလုံးပြုလုပ်ဖို့အတွက်သက်ဆိုင်ရာအိမ်တွေမှာအလုတ်ကိုစီခွဲလုပ်ခြင်းနဲ့နေရာပြဿနာကိုအဆင်ပြေသလိုလုပ်ဆောင်နေကြရတယ်လို့လည်းသိရပါဗျ။ဒါကြောင့်ရှမ်းပြည်နယ်ဆိုးရအဖွဲ့အနေနဲ့ရှမ်းပြည်နယ်ရိုးရာမိဘုံပြန်ပညာရှင်များအသင်းကိုတရားဝင်ဖွဲ့စည်းစေပြီးအဲ့ဒီအသင်းရဲ့ဦးဆောင်မှုနဲ့ပြိုင်ပွဲဝင်မိဘုံပြန်ရှမ်းအဖွဲ့တွေကိုတောင်ကြီးတဆောင်းနိုင်မိဘုံပြန်ကွင်းအတွင်းနေရာများသတ်မှတ်ပေးကလုပ်ဆောင်စီပါကပုံမှန်အနေနဲ့ကင်းမှာဖြစ်သလိုနေရာပြဿနာတွေလည်းအဆင်ပြေသွားနိုင်မှာဖြစ်တယ်လို့ရွှေတောင်ရိုးမိဘုံပြန်အဖွဲ့ကဥက္ကမဝင်းကအကြံပြုပြောကြားပါတယ်လက်ရှိမှာမိဘုံပြန်ဝါသနာရှင်တွေကြုံတွေ့နေရတဲ့အခက်အခဲတွေနဲ့ပတ်သက်ပြီးဆောင်ရွက်တင်တာတွေနဲ့ပတ်သက်လို့မိဘုံပြန်ဝါသနာရှင်ဖြစ်တဲ့ရွှေတာယုံမိဘုံပြန်အဖွဲ့ကဥဖြိုးကအခုလိုပဲပြောပါတယ်။ဆိုတော့ရန်ဆိုတာလည်းအပိုင်းတိုင်းအပိုင်းတိုင်းအစိပ်ပိုင်းတစ်ခုတိုင်းတစ်ခုတိုင်းမှာအန္တရာယ်ရှိနိုင်တဲ့အတွက်သူ့အထူးကိစ္စဆက်ပြီးလုပ်မှာအန္တရာယ်ကင်းမဲ့သဘောရှိ။နောက်အစုတိုင်းအပြုံနဲ့ရန်တွေကိုစုပုံကြီးရိုက်တာတော့စုပုံကြီးထားတာတော့မလုပ်ဘဲနဲ့တကားဒီကားဒီခွဲတနည်းအားဖြင့်ခွဲပြီးတော့မှထားတာမျိုးပဲကောင်းတာပေါ့လေနော်ဘာလို့ဆိုတော့မတော်တော့ဖြစ်ရင်လည်းအနေချင်းတော့လည်းပြီးသွားနိုင်တဲ့အနေအထားရှိတယ်အဓိကလေးလေးပြောချင်တာကတော့ဒီရန်ရိုက်တော့မယ့်ຢာဒီရောက်ပြီဆိုရင်ဒီသောသောလေးလေးပြောတဲ့ရိုးရပညာရှင်များအသိဉာဏ်ဆိုတဲ့တကယ်တရားဝင်မှတ်ပုံတင်ထားတဲ့အသိဉာဏ်ကြီးကမှတ်ပြီးတော့မိဘများကွင်းလို့နေရာမျိုးကြီးမှာအခန်းလေးတွေလုပ်ပြီးတော့နော်ဘယ်ဖွဲတော့ဟုတ်လားပဲနေရိုက်မယ်ပဲဖွဲ့ဝရိုက်မယ်အခန်းလေးတွေနဲ့စီစဉ်ပေးလဲဆိုတော့လည်းရိုက်ရွာအတွက်လည်းကောင်းတော့ဗောနော်ဒါလေးတို့မိဘများဘိုင်းနေတာလေးလေးစောစောပြောသလိုဗောဟိုမိဘများဘိုင်းနေတာရိုက်ရွာဆွေးနေလို့ပြောတာတကယ်တကယ်အခုမျိုးရွာကြီးအနေနဲ့လေးလေးပြောရမယ်ဆိုရင်လေးလေးမြင်ဆိုရင်ဓာတ်စီဆိုင်လည်းအရင်တော့အပြင်ကိုထုတ်ကြတယ်နော်အခုနောက်ပိုင်းမှာမျိုးရဲရွာထဲမှာစီပိုင်နေပေါ်လာဒါကဟိုလေးလေးတို့ယာစီလိုက်ရန်အန္တရာယ်တဲ့24နာရီ12နာရီ12နာရီအန္တရာယ်ရှိတဲ့လုပ်ငန်းတစ်ခုပဲဒါကိုလည်းပဲလေးလေးတော့ပြည်သူပြည်သားတယောက်အနေနဲ့ဒါလေးတော့နည်းနည်းအစိုးရဘက်ကသတိထားသိကြတာပေါ့လေနော်ဘာဖြစ်လဲဆိုတော့ဒါရက်ခဲရတယ်မှာစီပိုင်ရင်းတွေစီတိုင်ရင်းတွေစီတိုင်ရင်းတွေရှိနေတဲ့အတွက်မတော်ဆမှုတစ်ခုဖြစ်တယ်ဆိုရင်ဒါပတ်ဝန်းကျင်ဆုံးရှုံးမှုတွေအများကြီးဖြစ်သွားနိုင်တယ်လို့နော်လေးလေးရန်နဲ့ပတ်သက်တာပြောရင်းနဲ့ကြုံကြလို့ပြောလိုက်တယ်2019ခုနှစ်တောင်ကြီးတဆောင်းနိုင်ရိုးရမိဘုံပြန်ပွဲတော်ကြီးကိုအောက်တိုဘာလ26ရက်နေ့ကနေတဆောင်းမုံလာပြင်းနေ့ဖြစ်တဲ့နိုဝင်ဘာလ3ရက်နေ့အထိကျင်းပမှာဖြစ်ပြီးနိုဝင်ဘာလ4ရက်နေ့မှာတော့စုပေးပွဲကျင်းပသွားမယ်လို့သိရပါဗျ။